ဟုတ်တာကိုဟုတ်တဲ့အတိုင်းမာနာကြီးတာသည်သူဖြစ်နေဖြစ်တဲ့အတိုင်းသူ့အခြေအနေတိုင်းမာနာကြီးတာသည်အဲ့ဒီမာနာမျိုးကိုယဟန္တာဖြစ်မှာပဲပါလေယဟန္တာဖြစ်မှာပဲပါလေဟုတ်ရင်ဟုတ်တဲ့အလျောက်မာနာကြီးတယ်မိုင်မှန်တဲ့အလျောက်မာနာကြီးတယ်သူ့အဆင့်သူလိုက်ပြီးမာနာကြီးတာသည်ယဟန္တာဖြစ်မှာပဲပါလေကိုမဟုတ်ဘဲနဲ့ဟုတ်တယ်ကိုအရေးအချင်းမပြည့်ဘဲနဲ့ပြည့်တယ်ကိုကမတော်ဘဲနဲ့တော်တယ်လို့အဲ့ဒါလို့မဟုတ်ဘဲနဲ့အဟုတ်မာနာကြီးတာသည်သောတာပန်ပယ်ပါတယ်သောတာပန်ပယ်ပါတယ်ဘာလို့သောတာပန်ပယ်တာလဲဆိုတော့သောတာပန်ကအဲ့ဒီမာနာကိုပယ်နိုင်တာသည်တဲ့အဲ့ဒီမာနာကိုကြည့်ရင်မဟုတ်ဘဲနဲ့ဘာဖြစ်လဲအဟုတ်ထင်တာဘယ်သူလေးအောက်ခြေခံတာလဲအဟုတ်ထင်တာလေးအခြေခံတာရှင်းလားအဲ့ဒီမဟုတ်ဘဲနဲ့အဟုတ်ထင်လိုက်တာဒီပါလေမာနလားဒိဋ္ဌိလားဒိဋ္ဌိအရေးချင်းမပြည့်ဘဲနဲ့ပြည့်တယ်ထင်တာလေဒိဋ္ဌိသဘောပေါက်လားကိုယ်အကြောင်းကိုယ်အမှန်တိုင်းသိသွားပြီတဲ့သောတာပန်ကငါမှဘာအရေးချင်းရှိတယ်ဘာအရေးချင်းရှိတယ်ဘာအရေးချင်းရှိတယ်တော့သောတာပန်ကမသိဘူးလားသိလားအဲ့လိုသိတဲ့အတွက်ကြောင့်မဟုတ်ဘဲနဲ့ဟုတ်ပြီဖြစ်တဲ့မာနမျိုးမရှိတော့တာဘာနဲ့တူတယ်လဲဆိုတော့ဟောဒီပန်းကြံလေးမှာအရင်တုန်းကဓမ္မလာစီးတဲ့ကလေးမြဲတမ်းဓာန်လေးလာစီးနေတယ်ဓာန်လာစီးနေတဲ့ကလေးလေးဓာန်လာစီးနေတဲ့ကလေးလေးတွေးနေတယ်ဒါပေမဲ့ဒီပန်းကြံကမရှိတော့ပန်းကြံကရှိတဲ့ဆိုတော့ဓာန်လေးကကျိုးပဲ့ပြက်ပြီးတော့ဓာန်မရှိတော့ဘူးအဲ့လို့ဆိုရင်ဓာန်လာစီးတဲ့ကလေးမရှိတော့ဘူးကလေးမရှိတာဒီဓာန်မရှိလို့မရှိတာလားမစီးချင်တော့လို့မရှိတာသဘောပေါက်တာဓာန်မှရှိရင် तू ဘာလုပ်မှလဲစီးရုံမှအဲ့ဒီအယထာဝမန်ဆိုတဲ့မဟုတ်ဘဲနဲ့ဟုတ်တယ်ထင်တဲ့မန်ကမဟုတ်ဘဲနဲ့ဟုတ်တယ်ထင်တဲ့ဒိဋ္ဌိလေးလည်းမရှိရောအဲ့ဒီမာနကမရှိတော့ဘူးသဘောပေါက်လားဒါပေမဲ့သောတာပန်ဒီမှာမာနရှိမရှိသောတာပန်ဒီမှာမာနရှိတယ်ဘာမာနရှိတာလဲဟုတ်ရင်ဟုတ်တဲ့မာနရှိတယ်မဟုတ်ရင်မဟုတ်တဲ့မာနရှိတယ်သဘောပေါက်လားမသိဘူးဒါပေမဲ့မာနရှိသေးလားဆိုတော့မရှိဘူးဘာမရှိတာနဲ့မဟုတ်ဖဲနဲ့ဟုတ်တယ်လို့တဲ့မှန်မျိုးမာနာမျိုးမရှိတော့ဟုတ်တာကိုလည်းမဟုတ်တာမလုပ်ဘူးမဟုတ်တာကိုလည်းဟုတ်တာမလုပ်ဘူးဒါမြင့်သောတာပန်အရိယာဖြစ်နေပြီးတော့ဖရာတရားကိုစော်ကားရင်ပြန်ပြောတယ်ဟုတ်တယ်မလားဟေးဟောတာဖရာတရားအစစ်ဟောတာဖရာတရားအစစ်ဟောတာမှဓမ္မသဘာဝအစစ်ဟောတာမှအမှန်တရားဟောတာမှတတ္တမလို့မပြောဘူးလားပြောလားမာနာရှိတာမရှိဘူးလားရှိတယ်ဘာလို့ရှိတာလဲမာနာကိုမှန်တဲ့အတိုင်းပြောတဲ့တတိမာနာရှိနေလို့တဘာပေါက်လားမသိဘူးမဟုတ်တာကတော့အဟုတ်မလုပ်ဘူးနော်သူများအထင်ကြီးအောင်လဲမလုပ်ဘူးသူများလေးစားအောင်လဲမလုပ်ဘူးသူများတူအောင်တန်းအောင်လဲမလုပ်ဘူးသူများပေးအောင်ကျွေးအောင်လဲမလုပ်ဘူးအဲ့ဒါသောတာပန်သောတာပန်မာနမရှိဘူးလားဆိုရင်ရှိတဲ့မာနရှိတယ်မရှိတဲ့မာနမရှိဘူးသဘောပေါက်လားမသိဘူးခဲ့ဒါနဲ့ပြောမယ်ရွှေဘူမြင်လေးဟုတ်လားဟေးမြင်းဖြစ်မှတော့နွားလဲမဆွဲဘူးရဲ့ငါမဆွဲဘူးရဲ့မြင်းဖြစ်မှတော့နွားလေးကိုငါမဆွဲဘူးဆိုတာဒီမာနမရှိဘူးလားရှိတာဘာမာနလဲဟမ်ဒီဘုသူမြင်းဖြစ်နေတာကိုဟုတ်တယ်မြင်းဖြစ်နေတော့ကဲနွားလေးဆွဲလို့လဲမရဘူးမရမှန်းလည်းသိတယ်လေ तू လုပ်လဲမဟုတ်ဘူးသဘောပေါက်လားမသိဘူးအမလေးအိမ်မှာတခါကြီးကမာနကြီးတယ်ဝင်မပြောဘူးနေရတာအမလေး तू တစ်ချက်တစ်ချက်ဝင်ပြောနေတယ်တအိမ်လုံးကပါခဲ့တယ်တိတ်မာနမရှိဘူးလားကြီးတာအဖြစ်ဘလို့မာနာမဟုတ်တာကိုဟုတ်တယ်ထင်တဲ့မာနာလားဟုတ်တာကိုဟုတ်တဲ့အတိုင်းနေတဲ့မာနာလားယဟန္တာမဖြစ်သေးရင်ဟုတ်တာကိုဟုတ်တဲ့အတိုင်းနေတဲ့မာနာတော့ရှိတယ်ဆိုတော့ရှင်မင်းဖြစ်မှတော့ကိုင်းမြင်းချီကြုံဘူးလားဘလို့မကြုံတော့သူမကြုံတတ်လို့လားမကြုံနိုင်လို့လားဘာဖြစ်လို့လဲဟမ်သဘောပေါက်လားဘုရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့တရားတော်တွေကနေအများကြီးပဲတကယ်တကယ်ဒီဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ပိဋကတ်သုံးပုံလိုက်သိလာနေလားတို့လည်းစုံတော့မစုံနေပါဘူးတို့လည်းသိလာရတာပါဠိတော်ထာဂရတိကံဘုရားရှင်ကိုယ်တော်မြတ်ကြီးဟောတာနှစ်ထီးတဲ့၅ချက်နမလဲ၅ချက်ဆိုတဲ့နေရာမျိုးမနေနဲ့တဲ့ဟုတ်လားဘာဖြစ်လို့တန်ဖိုးချင်းမတူဘူးလေဟုတ်လားတန်ဖိုးချင်းမတူဘူး
အဲ့တော့သူနေရာနဲ့သူနေရာနဲ့သူသူအဆင်းနဲ့သူရှိရမှာပဲတဲ့လောကကြီးမှာသူအဆင်းမှာသူဟာသူမာနာသူအဆင်းမှာသူဟာသူမာနာသူအဆင်းမှာသူဟာသူမာနာလို့လောကတဘောကမပြည့်ညတ်ဘူးလားပြည့်ညတ်လားပြည့်ညတ်ထားတယ်ဒါပေမဲ့အဲ့ဒီမာနာမျိုးယဟန္တာဖြစ်တဲ့အထိပယ်တာကိုတော့နောက်ပိုင်းပြောမယ်နေဒါပေမဲ့ဒိဋ္ဌိအနေနဲ့ပယ်တာမာနာတော့ရှိတယ်မဟုတ်တာကိုအဟုတ်လို့တဲ့မာနာမျိုးမရှိဘူးဟုတ်လားဘာဖြစ်လို့ဒိဋ္ဌိကမရှိတော့လို့ကဒါမင်းမြင်းကနွားလဲမဆွဲတာရယ်ကလေးကငပြောဘက်ကိုမြင်းထင်ပြီးတော့စီးနေတာရယ်တူလားမတူဘူးလားဟမ်ကလေးကလည်းဟာငါမြင်းကပြေးတယ်ဟေးဟာသူမပြေးပြေးနိုင်တယ်မပြေးပြေးနိုင်တယ်ဟေးပြေးနိုင်တယ်ဟေးရှင်ဘုံမြင်းပြေးတယ်ဟေးဆိုပြီးတော့သူကသူလည်းအဲ့လိုကိုင်းမဖြစ်နေဘူးလားဖြစ်နေတာသူကမာနာလည်းမရှိဘူးလားရှိတာဟုတ်ကဲ့မြင်းနဲ့ဒီဘက်မြင်းနဲ့ပြိုင်ပြေးဟိုဘက်ကလေးတစ်ယောက်နဲ့ဒီဘက်ကလေးတစ်ယောက်နဲ့ပြိုင်ပြေးသူပြိုင်ပြေးသူမာနာမရှိဘူးလားရှိတာဒါမဲ့သူမာနာကဟုတ်လားမြင်းမဟုတ်တဲ့မြင်းနဲ့တူတယ်ငပြောဘက်ကိုအုံးလက်ကိုအသားရုပ်ကိုဝတ်လုံးကိုဘာပဲဖြစ်ဖြစ်ပေါ့မြင်းမဟုတ်တဲ့မြင်းနဲ့တူတဲ့သူစိတ်ထဲမှာတော့မြင်းမယ်နော်မတခါတည်းသူစိတ်ထဲမှာတော့လန့်ကန်နိုင်ပြီးတဲ့နောက်ကိုသူစိတ်ထဲမှာတော့ဒီငပြောဘက်ဒီပါလေဒီအုံးလက်ဒီဟုတ်လားဒီဝတ်လုံးဒီမြင်းမယ်တော့ဒါပေမဲ့မြင်းမဟုတ်တဲ့မြင်းနဲ့တူတဲ့ငပြောတဲ့ကိုအဲ့ဒါကိုဗာသေးနေတာအဲ့ဒါဗာပါနေဒိဋ္ဌိရှင်းလားဟာငါပြင်းနိုင်တယ်ငါပြင်းနိုင်တယ်ငါမြင်းပြေးတယ်ဆိုတာဒီငါနဲ့ပတ်သက်ပြီးမြင်းကငါမြင်းဖြစ်သွားပြီဟုတ်လားငါပြင်းနိုင်တယ်ဆိုတာကိုငါကိုအကြောင်းပြုပြီးငါပြေးတယ်ငါပြေးတာကိုအကြောင်းပြုပြီးတော့ငါမြင်းပြေးတယ်တဘောပေါက်လာမယ်ဒီဘယ်ကစတာလဲငါကစတာငါဆိုတာမရှိဘူးလားရှိတာရှိတယ်အဲ့ဒီငါကိုအကြောင်းပြုပြီးဟောလို့လှုပ်ရှားနေပြေးတာဟောလို့ပြေးနိုင်တာဒီသူများထဲပါလဲမြန်နေငါအကြောင်းပြုပြီးတော့ငါနဲ့ပတ်သက်ပြီးတော့ပြေးနိုင်နေမြန်နေဟာငါမြင်းကမြန်နေငါမြင်းကပြေးနိုင်နေဆိုပြီးတော့ဒိဋ္ဌိတွေအကုန်လုံးပါဖြစ်တယ်ပါပါရောရှင်းလားဟိုဒီမှာဆယ်တန်းသာသမီတွေရှိမှာပေါ့ဟိုမိဘတွေပါမှာပဲဟုတ်လားအင်္ဂလိပ်စာပြေးနိုင်လားမနေ့ကအင်္ဂလိပ်စာမဟုတ်လားခဏရပါလေသင်ချာသင်ချာဖြေနိုင်လားဗမေးကြည့်ပြီလားဟမ်ဖြေနိုင်တာပေါ့ကလေးအဆက်ကလေးမကြိုးစားဘူးလားကြိုးစားလားငါသားကဖြေနိုင်နေဆိုတာလည်းပဲအဲ့ဒါမြင်းစည်းနေတာပဲငါသမီးကဖြေနိုင်နေဆိုတာလည်းမြင်းစည်းနေတာသူကသူဖြေနိုင်ဖြေနိုင်မဖြေနိုင်ရင်မဖြေနိုင်ဘူးတဲ့ခုချိန်လိုက်ကြည့်သားသမီးတွေဆယ်တန်းမိဘတွေဆယ်တန်းသားသမီးတွေမိဘတွေဘာလုပ်လဲမြင်းစည်းနေကြတာဟုတ်တယ်မလားဟိုဖုံးဆက်လိုက်ဒီဖုံးဆက်လိုက်ဟဲ့ဗာလေးရတော့အမလေးပြောတယ်မဟုတ်ဟဲ့ငါစည်းရထားတာကဗာလေးဟဲ့အမလေးပဲဟောဆယ်တန်းသားသမီးတွေကဆယ်တန်းသားသမီးတွေဆယ်တန်းဖြေတဲ့အခါမှာဗာဖြစ်လေမြင်းစည်းတယ်မိဘတွေကဟုတ်လားအဲ့လိုပဲအဲ့လိုပဲမိမိတို့သားသမီးတွေကြတော့သားသမီးရှိတဲ့သူတွေအိမ်မှာကြတော့ဟိုဆယ်တန်းမဟုတ်တဲ့ကလေးတွေကြတော့ဆယ်တန်းဖြေမှစည်းတာလားအမြဲစည်းနေတာဟုတ်လားမိဘတွေတနေ့တနေ့အိမ်မှာဗာလို့တို့ဟာတို့အိမ်နေမှလည်းမသိတို့ဟာတို့ထားနေမှလည်းမသိစားချက်မှလည်းမသိမချက်မှလည်းမသိပြောလို့ရမယ်မှလည်းမသိမရမှလည်းမသိဘာလို့လားမြင်းစည်းနေကိုဟာကိုပဲကိုဟာကိုပဲကိုဟာပြောကိုဟာပဝတ္တနာမတွေ့ပါနဲ့တဲ့အဲ့ဒီဒိဋ္ဌိနဲ့အဲ့ဒီမာနာလေးကိုသဘောပေါက်စမ်းပါဟုတ်လားမိမိတို့မှာပုထုဇဉ်ဖြစ်တဲ့အတွက်ဒိဋ္ဌိလည်းရှိနေတယ်မာနာလည်းရှိနေတယ်အဲ့ဒီနှမျိုးမှမှစောစောကသောတပန်ဖြစ်သွားရင်မဟုတ်တာကိုအဟုတ်လုပ်တဲ့မာနာမျိုးမရှိတော့ဘာလို့မရှိလဲမဟုတ်တာကိုအဟုတ်လုပ်တဲ့အထင်မျိုးမရှိဘူးမိမိတို့မှာဘာရှိနေတယ်လဲမာနခဏထားလိုက်မဟုတ်တာကိုအဟုတ်လုပ်တဲ့အထင်ရှိနေတယ်မိမိတို့မှာရှိနေတာကိုပုထုဇဉ်ဆိုတော့ဒိဋ္ဌိဘာဖြစ်နေလဲရှိနေတယ်တဲ့အဲ့ဒီမဟုတ်တာကိုအဟုတ်ထင်တာကတစ်ချက်မှမဟုတ်တာကိုအဟုတ်ထင်ပြီးတော့နောက်ထပ်ငါနဲ့ပတ်သက်တာတွေကိုဟုတ်လာကြည့်ရဲ့လို့ထောင်သွားတာကတစ်ချက်မှဟိုတနေ့ကပြောခဲ့ပြီးပါပြီသောတာပန်ရဲ့ဒုက္ခသည်ပါလေဟိုဟိုပါလေမြက်ဖြားလေးနဲ့ဆယ်လိုက်တဲ့80ပဲလို့ပြောခဲ့တာဟုတ်သမုဒ္ဒရာလေးကနေပြီးတော့80ပဲလို့ပြောခဲ့အဲ့လောက်ပဲကြံတော့တယ်ဆိုတာအဲ့ဒီနောက်ပိုင်းကြံတဲ့ဖြစ်လေဖြစ်တာရှိတဲ့ဟုတ်ဟုတ်တဲ့အတိုင်းဖြစ်တဲ့မာနဟာတိတ်အပြစ်ဟိုမှဖြစ်တော့နေသွားပြီပေါ့လေဘယ်ကဆိုတာလဲဆိုရင်မဟုတ်တာကိုမဟုတ်ထင်တာကဆိုတာဟုတ်တာကိုမဟုတ်ထင်မဟုတ်တာကိုအဟုတ်ထင်တာကဆိုတာတဲ့ယထာဝအယထာဝနှစ်မျိုးမမနာနှမျိုးရှိပါတယ်တဲ့မဟုတ်မမှန်တာကိုဟုတ်တယ်မှန်တယ်ထင်တဲ့မှန်ရဲ့ဟုတ်မှန်တဲ့အတိုင်းသိတယ်မှန်ရဲ့လို့အဲ့လိုရှိပါတယ်မာနောမာနဆိုတာဒီတံပက္ခရတောတံပြုတ်တရားတို့ကိုချီးမြောက်ခြင်းကိစ္စရှိ၏ကေတုကမြတာ
သစ္စုပဋ္ဌာန်ငောတဲ့ထုကဲမြင့်ချွန်တကောပမအရာရာဝဲကဲတာခြင်းကိုလူလားသူရဲ့အဖြစ်ဖြစ်ယောဂီတို့ညာအားထင်လာ၏တဲ့ပုဂ္ဂိုလ်ကမြောက်ကြွသည်အာလျော်စွာတန်ပြုတ်တရားတို့ကလည်းမြောက်ကြွကြွနေအောင်ခြိပင့်မြောက်စားခြင်းသည်မာနဤကိစ္စသည်တို့ဖြစ်၍ယောဂီတို့ညာမှာတကောအလံအလားတက်ကြွမြင့်မောက်လို့သောတရားဟုထင်လာသည်တိတ်နားလည်းမမဟုတ်ဘူးတိတ်နားလည်းမမဟုတ်ဘူးဒီလိုလေးပြောကြည့်မယ်စွန်လွတ်ဘူးတယ်မို့လားလေတကွန်လေတကွန်မြင်မှုတယ်မို့လားပြောမှုတယ်နော်အဲ့ဒါဒီသင်ထဲမှာပြောမှုတယ်လေတကွန်လေးလေတက်တိုက်တော့စွန်လေးလေတိုက်တော့စွန်လွတ်တဲ့သူတွေမမြင်နေဘူးလားမြင်နေတာစွန်လေးလွတ်နေတဲ့လေတကွန်လေးလွတ်နေတဲ့ဘိန်းလုံးလေးကနေပြောဟာအချီကျိုးလေးတွေရှော့ရှော့ရှော့လေကလေးတိုက်တယ်တိုက်တယ်ဆိုတော့မြင်လာရောမြင်လာတော့စွန်လွတ်တဲ့သူကကိုယ်စွန်ကြီးမြင်နေတာကြိုက်လားပြုတ်ကြတာကြိုက်လားမြင်နေတာကြိုက်လားနှိမ့်ဆင်းလာတာကြိုက်လားကျိုးလည်းမပြတ်ချင်ဘူးဟုတ်ကဲ့နော်။ဒါမြင်အဲ့လိုမြင်လာတဲ့မြင်လာတဲ့စွန်လေးကိုကြည့်ပြီးတော့လွတ်တဲ့လူကဘာဖြစ်လဲ?သဘောကျ။ရှင်းလား။မြင်တဲ့စွန်လေးကိုကြည့်ပြီးတော့လွတ်တဲ့လူကဘာ?သဘောကျတယ်။ဒါမြင်နည်းနည်းလေးအာယုံလေးပြောင်းကြည့်လိုက်။ကိုကိုတိုင်ကစွန်လေးဆိုရင်စောစောကလွတ်တဲ့လူကသဘောကျတာနော်။လွတ်တဲ့လူကမြင်လေမြင်လေအာတလုံးတလုံးနဲ့တက်သွားလေလေလွတ်တဲ့လူကသဘောကျလေ။ကိုကိုတိုင်ကစွန်လေးဆိုရင်ရောအဲ့ဒီစုံလေးမြင်နေလေလေသဘောကြလေပြီအခုတန်ပြုတ်တရားဆိုတဲ့နေရာမှာဆိုပါဆိုဦးဇင်းတို့မာနဆိုတာကိုလေတကုံတို့ပြောလိုက်မာနရှိတဲ့သူကိုစုံလွတ်တဲ့လူပြောလိုက်မာနဆိုတာဗါလဲလေတကုံမာနရှိတဲ့သူကစုံလွတ်တဲ့သူဒါမြင်စွန်လွတ်တဲ့သူကဝန်တာတယ်ဝန်တာတယ်ဆိုတာဒီမာနစွန်လေးပါဖြစ်နေတက်နေလို့မာနစွန်လေးကအေးဟုတ်တာပေါ့ဟုတ်တာပေါ့ဟုတ်တာပေါ့လို့ထောင်လွှားနိုင်လို့ကိုယ့်ကိုဟုတ်လာပြီထင်လို့အဲ့ဒီလူကပါဖြစ်တယ်ဝန်တာတာကြည်နဲ့တာပေါ့ဝန်တာတယ်ဆိုကုသိုလ်နဲ့တော့မဆိုင်ဘူးပေါ့ဒါမြင်အဲ့ဒီစွန်သွားပြီဆိုကြတဲ့ကနိဗ္ဗာန်စွန်ဆိုတာအဝတ်နဲ့လောက်တာများလားစက်ကူနဲ့လောက်တာများလားဟုတ်လားစက်ကူနဲ့လောက်တာနော်စက်ကူကြီးပဲလားဟိုဝါးလေးတွေပါလေရောပါလားဝါလေးတွေတင်မယ်လားအချီကျိုးလေးတွေပါလေပါအဲ့ချီရတာပေါ့နော်ကော့ကော့ရောစက်ကူကတခုတစ်မျိုးတည်းလားရောင်စုံလားဟိုမျက်လုံးလေးတွေလွှမ်းထိုင်တာနဲ့ဘာနဲ့လဲနာမည်ရေးတာနဲ့ဒါမြင့်စုံကတက်နေတာလားအဲ့ဒီကော်တို့စက်ကူတို့ဘာရောင်တို့ကတက်နေတာလားအဲ့ဒီအကုန်အစုံလုံးကိုတံပြုတ်တရားတွေလို့ခေါ်တယ်သူနဲ့ဖြစ်နေတဲ့ဟာတွေသူနဲ့မာနနဲ့တူတူဆိုမာနတံပြုတ်စိတ်ပေါ့ဟုတ်တယ်မလားမာနနဲ့တူတူဆိုရင်အလောဘလည်းပါဖြစ်တယ်ပါပြီပေါ့အဲ့ဒါတွေကတက်ကြွနေတာဒါမြင်မေးကြည့်မယ်အဲ့ဒီစွန်တက်နေတာဒီသူစွန်းလို့တက်တာလားကျိုးပါလို့တက်တာပါပါလို့တက်တာလဲကျိုးမပါဘူးဆိုရင် तू တက်လို့ရမလားဒါမြင်ကျိုးပါတယ် तू လဲစွန်းတယ်ဆိုလို့ရှိရင်လွတ်ကြည့်လိုက်လေမတိုက်ဘူးဆိုရင်ဟုတ်လားဒါမြင်မာနတက်တယ်တက်တယ်ဆိုတာဒီသူ့ကြောင့်တက်ရတာလားကြံတဲ့ကောင်တွေပါပါတာလားပါလေပါလေပြောဟမ်ပါလေကျိုးညာကြီးပဲတူတူရှင်ဘောရှင်မက်ကတတ်တတ် तू အဲ့ဒါလေးကိုမြောက်တော့မြောက်တော့ဖြစ်သွားအောင်တက်သွားအောင်လုပ်ပေးတာကလေရဲ့ကျိုးရင်လေရဲ့ကျိုးရင်ဒါမြင်လေရဲ့ကျိုးရဲ့ဆိုရင်ဘိန်းလုံးမပိုင်ရောလူတယောက်ဟာအထက်ကိုမြင့်တက်တဲ့ဆိုရင်ဒါတရားနဲ့ပြောပေမဲ့လောကသဘောနဲ့ပြောတာမာနတော့ရှိသေးတယ်ယဟန္တာမဟုတ်သေးဘူးဆိုရင်အပေါ်ကိုမြင့်တက်တိုင်းမြင့်တက်တိုင်းသူကမာနတော့ရှိတာအပေါ်ကိုမြင့်တက်တယ်ဆိုတာလောကရန်လေလည်းပဲရှိရတယ်ဟုတ်လားလောကရန်လေလည်းပဲရှိရတယ်ကိုယ်ကိုယ်တိုင်ကြံ့ကြံ့ခိုင်နိုင်နေဆိုတဲ့အစွမ်းတတ္တိကျိုးလဲပဲရှိရတယ်လောကပါဠိတရားလို့ခေါ်တဲ့ဟိရိဥဒ္ဒပတ်နှစ်ခုညှက်ထားတဲ့ဘိန်းလုံးလဲပဲရှိရတယ်လောကစည်းကမ်းဟုတ်လားဘယ်နှမျိုးသုံးမျိုးဘိန်းလုံးရဲ့အချီကျိုးရဲ့လေးရဲ့လောကပါဠိလို့ခေါ်တဲ့ဟိုဘက်ကဟိရိဒီဘက်ကဥဒ္ဒပတ်အကုသိုလ်ပိုင်းပါတော့ရှက်အကုသိုလ်ပိုင်းကြောက်အဲ့ဒီဟိရိဥဒ္ဒပဆိုတဲ့စီကံလောကစီကံလေးဂျားထဲမှာ
ကိုယ့်ဟာကိုယ်မန္တမန္တခိုင်မာတယ်ဆိုတဲ့တတိဝရိယတမာတိပညာညာကိုယ့်ရဲ့တတိဝရိယဉာဏ်စွာအားတွေပါဖြစ်တယ်ကျိုးရလေခိုင်ရသေးတယ်အဲ့ဒါလို့ခိုင်ပြီဆိုတော့ကျိုးလေခိုင်ပြီရစ်လုံးဘိန်းလုံးလည်းရှိပြီမြေကြီးချထားလို့မရဘူးလေဗာလေးတိုက်ပေးရလေတိုက်ပေးရတယ်လောကရမုန်တိုင်းကတိုက်ပေးရတယ်လာဘောအလာဘောရက်တော့အရက်တော့သိတယ်မလားအဲ့ဒါတွေအဲ့ဒီလောကရမုန်တိုင်းရှစ်ခုလုံးကပါဖြစ်တယ်တိုက်ပေးရတယ်အဲ့လိုတိုက်ပေးလေလေဒီဟာလေးကမြင်လေလေဒါကြောင့်ဘုအမြင့်ရောက်လေလေလောကရံတွေကတိုက်လေလေပဲလောကရံတွေတိုက်လို့အမြင့်ရောက်တယ်အမြင့်ရောက်လို့လည်းလောကရံတွေတိုက်တာခံရတယ်လောကရံတွေတိုက်လို့လည်းပဲအမြင့်ရောက်တယ်လောကရံအဲ့ဒီလေတိုက်တာကိုကြောက်တဲ့သူဟာကိုကိုတိုင်းကြိုးမခိုင်တဲ့သူကြောက်တယ်ဟုတ်လားဥမာတတိဝရိယတမာတိပညာညာအားတွေမရှိရင်ဘာဖြစ်လောကရံကိုကြောက်တယ်တဲ့တတိဝရိယတမာတိပညာညာအားတွေရှိရင်ခိုင်ရင်လောကရံကိုမကြောက်ဘူးတဲ့အခုလောကရန်ကြုံတာကြိုက်တာများလားကြောက်တာများလားမှန်ကုမအားမရှိလို့နော်ကုမအားရှိရင်ကြောက်เสียရလဲမလို့ကြိုက်เสียရလဲမလို့ तू တိုက်တယ်လေကိုကဘာဖြစ်လေတဲ့မြင်နေလေတဲ့အဲ့လိုမြင်လာတာတဲ့ဒါပေမဲ့မြင်တဲ့နေရာမှာတော့ရှိတယ်နော်ဟေးမြင်ပြီးရောဆိုပြီးတော့လွတ်တင်ညင်လို့လွတ်တင်လို့ရတဲ့ဟာမျိုးမဟုတ်ဘူးဘာလေးရှိရလဲလေကတိုက်တဲ့နေရာမှာကျိုးကလည်းခံရတယ်ရစ်လုံးလေးကလည်းချော့တဲ့ရင်မလုပ်ပြရလဲချော့ပြရတယ်ပြန်ရစ်တဲ့ရင်ရစ်ပြရတယ်ကစားတဲ့ရင်လည်းကစားပြရတယ်အမျိုးသမီးတွေဆိုတော့စွန်လွတ်ဖူးမှမဟုတ်ဘူးတို့တို့စွန်လွတ်ဖူးတဲ့သူတွေပို့သိတာအဲ့တော့လောကကြီးမှာနေတာဟာဘာနဲ့တူလဲဆိုရင်လေတကွန်နဲ့တူတယ်တဲ့စွန်နဲ့တူတယ်တဲ့လောကရန်ကြုံလေးလေကျိုးခိုင်လေးလေစီကံပေါင်ဟိရိဥဒ္ဒပလောကစီမြင့်နဲ့ရှိလေးလေအဲ့ဒီပုံကိုတွေကဘာလဲတက်လေးလေးတဲ့လေတိုက်မှာကြောက်တယ်လို့တက်မလားကျိုးမခိုင်ရင်တက်မလားစည်းကမ်းဘောင်မရှိရင်ရေလုံးမရှိရင်လည်းမတက်ဘူးတဲ့လောကမှာတိုးတက်ခြင်းအဲ့ဒါတွေလို့နည်းနည်းအားဖြင့်ဘာသာပြန်တစ်ခုဖတ်မိတယ်မနက်ကပဲဝိပဿနာဝိပဿနာဆိုတာစီးပွားရေးနဲ့အကျိုးပြုမပြုတဲ့အဲ့လိုပြောတယ်ဝိပဿနာဆိုတာစီးပွားရေးနဲ့အကျိုးပြုမပြုတဲ့ကဲဖြည့်ကြည့်ကြသမ်းမဝိပဿနာအလုပ်အားထုတ်တဲ့သူတွေဟာစီးပွားရေးတိုးတက်မတိုးတက်စီးပွားရေးတိုးတက်မှုဆုပ်ယုပ်မှုနဲ့ဆိုင်မဆိုင်နဲ့ဟမ်မဆိုင်ပါဒဲလားဟမ်ဟုတ်ပါတယ်စီးပွားရေးဆိုမှတော့ဆိုင်ပါမှာပေါ့ဒါနဲ့ဝိပဿနာအလုပ်အားထုတ်တဲ့ပုဂ္ဂိုလ်တွေဟာမိသားစုဆက်ဆံရေးနဲ့ဆိုင်မဆိုင်ဟမ်လူမှုဆက်ဆံရေးနဲ့ဆိုင်မဆိုင်ဆိုင်ပါတယ်အေးအဲ့လိုပဲဝိဝါဒကွဲကြတယ်နောက်တစ်မျိုးလည်းပြောချင်သေးတယ်ဝိပဿနာသမားဟာအကြအမြင်နဲ့ဆိုင်မဆိုင်ဟမ်ဆိုင်လားမဆိုင်လားမဆိုင်ဘူးမသိပါဘူးအနောက်ပိုင်းကျမှပြောပြမှာပေါ့ဟုတ်လားခုနကဟောဖြည့်ပြီးပြီနော်ဟိုကလေးနဲ့မြင်းနဲ့နော်ဖြည့်ပြီးပြီနော်အဲ့ဒါခုနဝိပဿနာဟာစီးပွားရေးနဲ့ဆိုင်မဆိုင်လူမှုရေးနဲ့ဆိုင်မဆိုင်လူမှုရေးဟာဉာဏ်ရှိတဲ့သူနဲ့ဉာဏ်မရှိတဲ့သူနဲ့ဘယ်သူအထက်ထက်ရောက်စီးပွားရေးမှာလည်းပဲဉာဏ်ရှိတဲ့သူနဲ့ဉာဏ်မရှိတဲ့သူနဲ့ဘယ်သူအထက်ထက်ရောက်ဝိပဿနာအကြောင်းပြောတော့မယ်ဆိုရင်ဉာဏ်ပါပဲဉာဏ်ဆိုတာဘယ်ကစရတာလဲဆိုရင်ဟေ့ကောင်းတာလုပ်ရင်ကောင်းကျိုးတော့ရတယ်မကောင်းတာလုပ်ရင်မကောင်းကျိုးတော့မရဘူးဆိုတဲ့စီရစားတယ်ဒါမျိုးစီးပွားရေးလုပ်တဲ့သူရောအဲ့ဒီဉာဏ်နဲ့မဆိုင်ဘူးလားဟုတ်တယ်မလားကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်ပေါ့ကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်အဲ့ဒီဉာဏ်နဲ့စီးပွားရေးသမားနဲ့ဆိုင်မဆိုင်ဟမ်ဆိုင်တယ်ဝိပဿနာသမားနဲ့ရောဟမ်โอเคဆိုင်နေဆိုရင်ဆိုင်နေလို့အရင်ဖြစ်မဆိုင်နေလို့မဖြစ်နဲ့ဆိုင်သလားဆိုင်ပါရဲ့ဒီခါမဆိုင်နေလို့ဖြစ်မဆိုင်ဘူးလားအော်တိတ်သွားပြီအဲ့လိုဆိုဆိုင်လာပဲဖြစ်သွားပြီနော်တဆင့်တက်လိုက်ကမ္မမကတ္တတမ္မဒိဋ္ဌိဉာဏ်ဆိုတာကကံရဲ့အကျိုးအကြောင်းလည်းသိတယ်အကျိုးလည်းသိတယ်ဝိပဿနာဓမ္မဟာအကြောင်းလည်းသိရတယ်အကျိုးလည်းသိရတယ်ဟုတ်တဆင့်တဆင့်သူညာနေနဲ့ပြောရင်နာမ်ရူပပရိစ္ဆေဒဉာဏ်လို့ဘာဉာဏ်လို့ညာဉာဏ်လို့ပေါ့
ဝိပဿနာဉာဏ်ရင့်တန်တယ်ဆိုတာအကြောင်းအကျိုးဉာဏ်ပါဖြစ်တာလေရင့်တန်သွားတာတခါတလေကျတော့အကြောင်းကိုအခုပထမကမ္မတက္ကတသမ္မာဒိဋ္ဌိဉာဏ်ကဘယ်ကစတာလဲဟိဒါလုပ်ရင်တော့ကောင်းတာလုပ်ရင်တော့ကောင်းကျိုးရမယ်ဆိုးတာလုပ်ရင်တော့ဆိုးကျိုးရမယ်ကနေတဆင့်တက်သွားတယ်ဘာတက်သွားလဲဟိအကြောင်းကြည့်ပြီးတော့အကျိုးကောင်းတာရမယ်အကြောင်းကောင်းတာတွေ့ပြီးတော့ဗာလဲအကျိုးကောင်းတာရမယ်တွေ့တယ်အကျိုးကောင်းတာခံစားနေရရင်လည်းဒီလူအကြောင်းကောင်းခဲ့လို့လို့မသိဘူးလားသိလားအဲ့တော့ဝိပဿနာဉာဏ်ကတဆင့်တက်တက်လာတယ်ဘယ်လိုတက်တာလဲပထမအကြောင်းကောင်းရင်အကျိုးကောင်းပဲနောက်တစ်ခါကအကြောင်းကောင်းရင်အကျိုးကောင်းမှတေချာပေါက်ဖြစ်တယ်လို့အကျိုးကောင်းတာတွေ့ရင်လည်းပဲအကြောင်းကောင်းခဲ့လို့ရှင်းလားသဘောပေါက်လားမသိဘူးလားဒါမြင်အကျိုးကောင်းတာတွေ့ရင်အကြောင်းကောင်းခဲ့လို့ဆိုရင်ဒီပုဂ္ဂိုလ်ဟာဒီအကျိုးကောင်းတာတွေ့တာကပစ္စုပန်လို့လောကသဘောနဲ့ပြောရင်အကြောင်းကောင်းခဲ့တာသိတာကအတိတ်ရှင်းလားဒါမြင်ဝိပဿနာသမားတိအတိတ်ကိုသိနိုင်မသိနိုင်အတိတ်ကောင်းကောင်းဆိုးဆိုးခွဲနိုင်မခွဲနိုင်အနာကကောင်းကောင်းဆိုးဆိုးခွဲနိုင်မခွဲနိုင်ကမ္မတက္ကတတဏ္ဍိဋ္ဌိဉာဏ်သည်အနာကကောင်းကောင်းဆိုးဆိုးခွဲနိုင်တယ်အတိတ်ပစ္စုပန်အကြောင်းကောင်းမကောင်းကြည့်ပြီးတော့အကျိုးခွဲနိုင်လို့အဲ့လိုပဲတဲ့ဝိပဿနာဓမ္မဟာတဆင့်တက်သွားပြီဆိုရင်အကျိုးကိုကြည့်ပြီးတော့အကြောင်းမြင်တယ်ဆိုကြတဲ့ကပစ္စုပန်အကျိုးတွေ့ပြီးရင်အကြောင်းမြင်တာအကြောင်းကပါလေအတိတ်လို့ပြောကြသို့ရှင်းလားဒါမြင်ဝိပဿနာဓမ္မဒီအတိတ်ကိုမြင်နိုင်မမြင်နိုင်မြင်နိုင်တယ်နော်မြင်နိုင်ရင်မနေ့ကအတိတ်ကိုမြင်တာလားပြီးခဲ့တဲ့နှစ်ကအတိတ်ကိုမြင်တာလားအရင်ဆယ်နှစ်ကအတိတ်ကိုမြင်တာလားဟိုအရင်ဘဝကအတိတ်ကိုမြင်တာလားဆိုအတိတ်ဟာအတိတ်ပဲတောင်အတိတ်ကိုမြင်နိုင်လားရှိတယ်အကြောင်းအတိတ်အကြောင်းအကျိုးကအတိတ်နဲ့ပြစ္ဆုတ်ပံလည်းပြောတယ်ပြစ္ဆုတ်ပံနဲ့အနာကလည်းပြောတယ်အတိတ်ပြစ္ဆုတ်ကအနာကမဟုတ်ပဲနဲ့အကြောင်းအကျိုးကပြစ္ဆုတ်ပံမှာလည်းလို့ဒါလည်းပြောခဲ့ပြီးသားအခုပြောချင်တာကဝိပဿနာသမားသည်အကျိုးကိုမြင်ပြီးတော့အကြောင်းကိုမြင်နိုင်တယ်ဆိုရင်အတိတ်ကိုလည်းမြင်နိုင်မမြင်နိုင်အနာဂတ်ကိုလည်းမြင်နိုင်မမြင်နိုင်ဟုတ်လားအကြာအမြင်အစ်စ်ဆိုရင်လေတော်ပါရဲ့အဲ့ဒါလည်းမပြောသေးဘူးဒါနဲ့ဝိပဿနာသမားတွေစီးပွားရေးနဲ့ဆိုင်မဆိုင်လူမှုရေးနဲ့ဆိုင်မဆိုင်တကယ်အသိဉာဏ်တဆင့်တဆင့်တက်သွားပြီဆိုရင်လေအကြောင်းကောင်းလို့အကျိုးကောင်းသူ့အကြောင်းအကျိုးတွေဆက်ဆက်ပြီးဖြစ်နေတာသူ့ကံကောင်းရင်အကျိုးပေးကောင်းမှာပဲကံကောင်းရင်အကျိုးပေးကောင်းမှာပဲဆိုတော့ကံကောင်းအောင်ပဲပြောပြီးတော့တယ်အကျိုးပေးမကောင်းလို့မဆူတော့ဘူးတဲ့ဝိပဿနာသမားဟုတ်လားအကြောင်းအကျိုးကိုနားလေတဲ့ပုဂ္ဂိုလ်ဟာစီးပွားရေးမှာစီမံခန့်ခွဲတဲ့အလုပ်လုပ်ပြီးဆိုရင်လေအကြောင်းအကျိုးကိုမျှော်ပြီးတော့မမြင်နိုင်ဘူးလားမြင်နိုင်လားဝိပဿနာသမားမန်နေဂျာရဲ့ဝိပဿနာအားမထုတ်ဘူးတဲ့မန်နေဂျာရဲ့ဘယ်သူကပို့တော့အထုတ်ဘူးလေကွာအိုးတော်တယ်ဒါမင်းကြောက်စရာကောင်းတာသာသနာမှာဝိပဿနာအထုတ်ရင်ဖြစ်ပြဖြစ်ပြကြီးပဲလုပ်ပြနေကြလို့ဟုတ်လားအဲ့တော့ဖြစ်ပြဖြစ်ပြလုပ်ပြဆိုပြီးတော့အဲ့ဒါပြောရောစီးပွားရေးသမားတွေကလည်းဟဲ့ဝိပဿနာမလာနဲ့ဟုတ်တော့လူမှုရေးသမားတွေကလည်းဝိပဿနာမလာနဲ့ဝိပဿနာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဒီသာသမီတွေကိုအိမ်အောင်ချမချဟမ်ဝိပဿနာအသိဉာဏ်ပိုင်ပိုင်ရှိတာတဲ့ပုဂ္ဂိုလ်ဒီသာသမီတွေကိုအိမ်အောင်ချမချမချဘူးနော်ချမလားမချဘူးလားမချဘူးနော်ဟုတ်ပြီဒါပေမဲ့သာသမီတွေသူတို့ဟာသူတို့ယူမယ်ဆိုရင်တော့တားမတားဟမ်ဟုတ်ကလားဒါပေမဲ့ဝိတ္တခါကျောင်းမကြီးသောတာပန်ဝိပဿနာလွန်သွားပြီပေါ့ဝိတ္တခါကျောင်းမကြီးသူသာသမီသူမျိုးတွေကိုအိမ်အောင်ချမချဟမ်မသိပါဘူးသိစဉ်းစားတော့တရားဆိုတာအဲ့ဒါတော့အဲ့လိုစဉ်းစားရမှာတော့လူတွေထင်းနေတာတွေကကတ်လွဲနေတယ်ဟိုဖြောင်းဖြောင်းလွဲကျင်တယ်လားကတ်လွဲကျင်တယ်လားသိစဉ်းအဲ့ဒါကြောင့်ဘာမှမလွဲအောင်လို့သင်တန်းပြောပြတာဝိသခါကြောင့်အမကြီးကသူများတွေမင်္ဂလာဆောင်သွားမသွားမသိပါဘူးတော့ငါကသွားတယ်စားတယ်မှပါတယ်မင်းသားတော်တစ်ခုလုံးမဲ့ဆိုင်ဝိတ္တခါကြောင်းမကြီးမပါရင်မလုပ်ဘူးအနာရပိတ်တစ်သိကြီးမလာရင်မလုပ်ဘူးအမလေးသူတို့ကိုဦးစားပေးပြီးတော့လေအဲ့လိုမျိုးဟာရက်တောင်းရတာဘုန်းကြီးတွေမင်္ဂလာဆောင်ကတော့ကြိုက်တဲ့အချိန်ကတ်တယ်အဲ့ဒါကတော့မပါဘူးစားတယ်အဝိတ္တခါကြောင်းမကြီးအားရရက်ကျမှအနာရပိတ်တစ်သိကြီးအားရရက်ကျမှဟာအဲ့ဒီကျမှမင်္ဂလာဆောင်ရတာသွားတယ်နော်ဟုတ်လားဒါမြင်သောတပန်ဖြစ်သွားတဲ့ဝိပဿနာဉာဏ်လွန်သွားတဲ့သူတို့ကောင်းနေများကဲမင်္ဂလာဆောင်တဲ့အလုပ်လုပ်မှာမပါဘူးလားပါလားပါတာပဲဟိုမှာပုဒ္ဒတာတာသင်္ဃောဘာညာနဲ့မင်္ဂလာတုံမရှိဘူးလားလူတွေထင်းနေတာကတရားအားထုတ်လို့အာတရားရသွားပြီဆိုရင်ခေါင်းတုံးမှပဲတရားရတယ်လို့ထင်းနေတာ
တော့တဲ့သွားမှာပဲတရားရလို့ထင်နေတာဝိပဿနာဓမ္မမပြောနဲ့သောတာပန်အောင်အိမ်မာနေသေးတယ်ဟုတ်တယ်မလားလူမှုရေးမှာမပါဘူးလားပါလားစီးပွားရေးမှာမပါဘူးလားပါလားပါတယ်ဝိပဿနာဒီနာမည်ပြက်တာကဘာနဲ့တူတယ်လဲဆိုတော့ဝိပဿနာလာရင်ကိုပဲအိမ်ကစီးပွားပြက်တော့မဲ့ပုံမျိုးအိမ်မှာလူမှုရေးတွေသုံးမရတော့တဲ့ပုံမျိုးဟုတ်လားခက်တံကလည်းဝိပဿနာသမားတွေကလည်းဟေးငါတို့တနေ့မှတနေ့မထိုင်နိုင်ဘူးလားလုံးတဲ့အိမ်လုံးပြောထမင်းစားပြီးတာနဲ့ဘုရားရှင်ရှေ့ထိုင်ကဲရဝိပဿနာလာထိုင်ခိုင်းတာကြီးပဲဟုတ်လားနင်တို့တော့အမလီလူထေလာလို့ရှင်ဘေးသူတွေအဝင်မခံနဲ့အမလီမဟုတ်တဲ့ဥတွေရှောက်မပြောနဲ့အမလီလူဆိုတာကနော်ကဲအဲ့ကြတော့ကဲစီးပွားရေးသမားတွေလည်းလက်ကမခံတော့ဘူးလူမှုရေးလည်းမပြည့်ဘူးလားပြည့်လားအဲအဲ့လိုမျိုးဝိပဿနာကအစ်စ်လားအတုလားဟုတ်လားအခုအိမ်မှာဘာရှိတာအစ်စ်ရှိတာလားအတုရှိတာလားအမေမလုံနဲ့အခုသင်္ခန်းလာတက်တာတော့အိမ်ကတိတ်မကြည့်ဘူးဟုတ်တော့အမလေးနေတော့မိုးအင်းနေတယ်နဲ့တင်တယ်ဘာမို့လို့လဲမလေးနောက်ကြမှတော့ရတာပဲဟုတ်တော့မလေးပြောစမ်းမလေးနင်တို့တင်တယ်တဲ့ဘာထူးမမီးတယ်အိမ်ကအမွဲမှတ်ထားပါတင်တယ်တဲ့လို့ဟောဒီဝိပဿနာဟောဒီအဘိဓမ္မာတင်တယ်တက်ပြီးအိမ်မှာစီးပွားရေးပိုးပြီးတော့ကိုလှုပ်လာရတယ်လူမှုရေးလည်းပိုးပြီးတော့ကိုဆက်ဆံတက်လာရတယ်ပြောပြလိုက်ချင်းလေဟိဟုတ်တယ်ပြောတာဆိုတာပါပြောတတ်လာရတယ်စကားကိုဟုတ်လားတင်တယ်တက်ပြီးစကားကပြောတတ်ရတယ်နော်အပြပြနိုင်တော့ငါပြောတော့ပါဟုတ်လားဘုပြောရင်ဒီလိုပြောလို့မရလေအတန်လေးရပါပြောင်းသွားမှာဟုတ်အတန်လေးရောဟန်လေးရောဒါတည်းသူတို့သိပါလေအမမသိပါဘူးကွာကြောင်ပြီးသူတို့မသိတိုင်းလိုက်လိုက်ပြောနေတာမကောင်းဘူးဟိုနေ့နိုင်ငံရသွားမလို့တဲ့သူတို့ပြောတာနဲ့ပြောရတာတော့တော့မသိအောင်သူမျိုးသားနိုင်ငံရသွားမလို့တဲ့သူလည်းပြီးမသွားခြင်းပြေးမသွားချင်တော့လေသူအတောင်းကျန်တာပေါ့လူရှိတယ်ဟောတုံမသွားခနဲ့ဆိုဘာဖြစ်တယ်ညာဖြစ်တယ်မလို့တော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ခိုးကလူရှိပြောတော့ဘယ်ညနာကမဲသွားတာပေါ့မဲသွားတော့ဘာလို့အမလီဘောလည်းသွားမှလည်းဖြစ်တာပေါ့လူရှိပြောတဲ့ဆိုနင်အဲ့လိုမပြောဘူးလို့နာဩသွားချင်လည်းသွားပေါ့မသွားနဲ့လို့တော့မတားပါဘူးမသွားတော့မသွားစေချင်မင်းမသွားချင်လည်းသွားပေါ့စိတ်ချမ်းသာချင်သွားပေါ့အမလီလူဆရာရှိတယ်သွားပေါ့အမန်ကတော့တွေ့ကြည့်နော်သူကလည်းသူအကျိုးပေးတာသွားချင်တဲ့လူတွေတပုံကြီးဟုတ်တယ်မလားသွားပြချင်မှသွားဖြစ်တာအဆင်ပြေချင်မှပြေတာအော်ကျမအခုကြားနေပြီတော့ဟောတော့သွားဖြစ်တယ်မသွားဖြစ်တယ်မသိသေးဘဲနဲ့ကျမကတားတော့ကျမပဲငရေကြီးတော့ကျမပဲအကုသို့ဖြစ်တာကျမလည်းစိတ်ဆင်းတာအဲ့တော့ဟိုသွားကျင်လည်းသွားပါတကယ်လို့သူကံအကျိုးပေးရင်တော့လည်းသွားပြင်သွားပြင်မပေါ့ဒါမဲ့လို့အဲညံလေးနဲ့တော့စဉ်းစားပေါ့သွားတင်လားမသွားတင်လားအိမ်အောင်ခွဲပြီးတော့ဟုတ်တယ်မလားမဟုတ်ဘူးဘို့ဘို့ဒါအဲ့တော့ပြောကူပြောတတ်ရမှာသင်တန်းတက်ပြီးရင်ကအမလေးတော်ပါပြီအမလေးသူတို့တင်ရတာအကောက်ချောက်တင်တကယ်အဘိဓမ္မာကိုနားလည်လာရင်တကယ်ဝိပဿနာဉာဏ်ရလာရင်ကဲကဲဝိပဿနာဉာဏ်ရတဲ့သူနဲ့မရတဲ့သူဘယ်လိုပြောတတ်ကဲတို့ဝိပဿနာဉာဏ်ရလို့ကဲတို့တော့မပြောတတ်ဘူးလားပြောတတ်တာကဲကဲဝိပဿနာဉာဏ်ရလို့ဒါငယ်ကလေးကပြောတတ်တာလားငယ်ကလေးကပြောတတ်တာလားဝိပဿနာဉာဏ်ခဏဖယ်ထားတယ်ဟုတ်တယ်အမလေးဒီမှာသင်္นานတက်ပြီးရင်အနကသင်္นานမတက်တဲ့သူနဲ့တက်တဲ့သူနဲ့သင်္นานတက်တဲ့သူကလူလေဟုတ်လားဘာပြောပြောဒီအချိန်ကုသိုလ်မရဘူးလားရတာကျားတဲ့ကုသိုလ်တွေရတယ်တော့ဘာပြောပြောဟောစိတ်ကလေးကလည်းကြည်ကချမ်းလာလို့ကုသိုလ်လည်းဖြစ်လို့သဘောပေါက်ပါတော့သင်္นานနဲ့မှတိုင်ကုသိုလ်ရတယ်လို့အိမ်မှာလည်းကုသိုလ်ရအောင်မနေအောင်လည်းနေရမှာကုသိုလ်ရအောင်နေအဲ့ဒါလူလေဒီမဲ့တကယ်လေရင်လေတို့ကတော့ဘယ်လောက်ထိသင်ပြီးတော့ဒီလိုပဲတော့ကိုယောဂီတွေဘာတွေကိုတက္ကရာကမနေဆိုဟိုမောင်တော်မလေးလို့လေနင်တော့လူရှိကြနင်တော့နိုင်နေဆိုတာမပြောနဲ့လူရှိကြနင်တော့နိုင်နေဆိုတာမပြနဲ့ဟာတလတော်အော်ထားမှမလိနေတော့နောက်အသက်ကြီးလာရင်သိလိမ့်မယ်ဟုတ်လားလူရှိကြတော့နိုင်နေဆိုတဲ့ပုံမပြနဲ့အမှန်ကတည်းကအေးအေးစီစီနဲ့ဟောပြောပြောသူဖြစ်တင်တာကိုဖြစ်တင်တာပြောပြီးနောက်ကျတော့အော်ညံနေစဉ်းစားပေါ့ဟုတ်တယ်မလားအမှန်ကတကယ်တမ်းတင်တန်းတက်လို့တကယ်တမ်းဘုဟုတ္တအခုစာရိပေတွေတင်လို့ဘုရားတရားစကားကိုလိုက်နာမယ်ဆိုရင်ဘုဟုတ္တနဲ့ရသွားပြီဆိုရင်အိမ်မှာအရင်နဲ့တူအောင်မလားမသိကြည့်ပါဘူးအရင်တော့ဘလို့နေကြတော့ပြောချင်တာတွေပြောလို့မဖြစ်ဘူးနော်ဟုတ်လားပြောခြင်းရည်လည်းပြောလို့မဖြစ်ဘူးလက်ရှိရည်လည်းလုံးလုံးမဖြစ်တော့ဘာဖြစ်တော့တကယ်ဝိပဿနာဉာဏ်ရှိလာလို့အသိဉာဏ်ပေါ်လာရင်လေအမေဒါလေးပြောလိုက်ရင်ဘယ်လောက်ထိအကျိုးဆက်ပြီးဟုတ်လားဒါလေးလုံးလိုက်ရင်ဘယ်လောက်ထိအကျိုးဆက်ပြီးနောက်ဆုံးတစ်ခါကလေးကျတော့အကျိုးကောင်းတာကိုကြည်ပြီးတော့ဟောပြောခြင်းမိမဲ့ဗဇက်ပိတ်နေရတာလေအများကြီးအကျိုးဆက်ကိုကြည်ပြီးတော့တစ်ခါတည်းမပြောခြင်းမိမဲ့ပြောထုတ်ရတာလေအများကြီးနင်တော့ပို့သိပါလေအဲ့တော့သင်္นานတက်ပြီးရင်အဲ့ဒါတွေကပါနားကိုနားလိုက်လာမှာဝိပဿနာအလုပ်ပြီးလူမှုရေးနဲ့ဆိုင်မဆိုင်စီးပွားရေးနဲ့ဆိုင်မဆိုင်ဆိုင်နေတဲ့အများကြီးကျေစုများတဲ့တကယ်အကြောင်းအကျိုးဉာဏ်မြင်တဲ့ဝိပဿနာဉာဏ်အစစ်ထိမရောက်သေးတဲ့ကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်တော့ကိုပဲရအောင်တော့ဟုတ်ပြီနော်
အဲ့ဒီပုဂ္ဂိုလ်တွေဟာပြောလဲပြောတတ်သွားတယ်ဆိုလဲဆိုတတ်သွားတယ်စီမံလဲစီမံတတ်သွားတယ်လုပ်ငန်းကြီးကိုစီမံတတ်တယ်လို့အိမ်မှာလဲတယ်စီမံတတ်တယ်ဘယ်လောက်ထိညာစီမံတတ်တယ်လဲဆိုရင်ကိုလည်းပဲစီမံတတ်တယ်တဲ့လူတိုင်းလူတိုင်းကြီးကိုစီမံတတ်တဲ့သူမစီမံတတ်တဲ့သူဘယ်လိုများဟုတ်လားမနေ့မိုးလင်းရင်အဲဘာနဲ့ဘာနဲ့ဘယ်လိုလုပ်မယ်ဘယ်လိုကြုံရင်ဘယ်လိုလုပ်မယ်ဘယ်လိုဖြစ်ရင်ဘယ်လိုလုပ်မယ်လို့စီမံပြီးမှအိမ်ကထွက်တာလားဘာကြောင့်ရောက်ထွက်တာလားအဲ့ဒါဝိပဿနာဉာဏ်မရသေးလို့တော့ဝိပဿနာဉာဏ်ရလာလို့ရှိရင်ဘာနဲ့ကြုံရင်ဘယ်လိုလုပ်မယ်ဘာနဲ့ကြုံရင်ဘယ်လိုလုပ်မယ်လို့ဉာဏ်ကလည်းပင်ကိုယ်ကရှိပြီးသားဒါနဲ့ကလေးလေးပဲဘာလေးပြီးဘာလေးလုပ်မယ်ဆိုတဲ့အစီအစဉ်ကလည်းရှိပြီးသားတွေ့ကြည့်စမ်းဝိပဿနာသမားတွေတကယ်စစ်လာရင်မိသားစုနေရတာမပြောဘူးလားပြောလားအဲ့လိုမိသားစုပြောကျောင်းမပြောလူတွေချင်းနေကြတာကအခုခေတ်မှာနေတာကနာမှာတအားကြောက်စရာကောင်းတာရင်းလေးစရာကောင်းတာအိမ်မှာမပြောရင်ကျောင်းပြောတာကိုအဟုတ်တရားရတယ်ထင်နေတာဟုတ်လားအိမ်မှာမပြောဘဲကျောင်းပြောတာကိုအဟုတ်တရားရတယ်ထင်နေတာမဟုတ်ဘူးလားတကယ်တမ်းကျတော့အိမ်မှာလည်းပြောကျောင်းမှာလည်းပြောတယ်ဆိုတာဟုတ်လို့ပြောတာမဟုတ်ဘူးနော်အိမ်မှာလည်းနေတတ်ကျောင်းမှာလည်းနေတတ်အိမ်မှာမနေရလို့ရိပ်သာမှာနေတတ်တယ်ဆိုတာအိမ်မှာမနေတတ်လို့ကျောင်းမှာနေတတ်တယ်ဆိုတာအိမ်မှာမနေတတ်လို့စခန်းတရားစခန်းမှာနေတတ်တယ်ဆိုတာတရားရမရဘာမှမဆိုင်ဘူးဟုတ်လားဒါနဲ့အိမ်မှာလည်းဘာလို့ပါမလဲနေတတ်ရမယ်ရိတ်တရားစခန်းနေမှာလည်းနေတတ်ရမယ်အဲ့လိုဖြစ်ရမှာတော့အခုသိပေးတာဟာတရားစခန်းအတွက်လားအိမ်အတွက်လားဟမ်ဒီနေရာမှာပဲဖြစ်ဖြစ်နေတတ်အောင်လို့သိပေးတာအဲ့တော့တောင်းမှန်ပါလေကွယ်ဒီလောက်ပြောပေးတာခဏဆိုတာတော့မောနေပြီနော်ဒီလောက်ပြောပေးတာနေတတ်ဟိုလောက်ကပြောပေးလိုက်တကယ်သူတို့ဘလို့အကုန်သိပေးတာလေမိသားအောင်လည်းနည်းကြိုးစားစားမှဟုတ်တယ်မို့လားလူမိုက်မလုံးနဲ့သဘောတော့လားလူမိုက်မလုံးနဲ့ဒါနဲ့ခက်ရောက်ခက်တယ်နော်အခုသင်တန်းလေးဘာလေးတက်လို့လဲလူမိုက်မလုံးနဲ့ဆိုတော့အေးလူမိုက်မလုံးနဲ့တော့တိသွားတယ်နော်အိမ်ပြန်ရောက်ရင်ကိုကလူမိုက်မလုံးလူမိုက်မလုံးလူမိုက်မလုံးဒီလိုလေးတော့ပါသွားတာပေါ့စိတ်ထဲမှာတော့အိမ်လေးရောက်ရောကင်ကြည့်ဒီမှာသင်တန်းလာမယ်ဆိုတော့ကင်ဘာလေးလောက်ထားပါတော့အိမ်မမာခဲ့ဘူးလားမာခဲ့တယ်ဘာလို့လုပ်တိုင်းပါလိမ့်ကဲငါကြိုင်နေနဲ့နောက်ကြမလားခင်ဗျဘလူလာတော့ဆင်းသမင်းကဘလို့ဘာလေးကဘယ်နှထားခတဲ့အကုန်မာခဲ့တာဟုတ်မာခဲ့တော့ गाइस ဒီရပြန်သားရကိုပြောထားတဲ့အခုမှမလုပ်ဘူး गाइस တီဗီကိန်းသတားနေတယ်ဟုတ်တယ်ဟာအဲ့ကျတော့ गाइस ဒီရပြောလိုက်တဲ့လူမိုင်းမလုံးနဲ့ကိုလေးရောက်တော့တီဗီကိန်းသတားနဲ့တွေ့ရဘလို့လုံးလိုက်မလုံးပို့ဖို့မလုံးနဲ့တော့အမလေးအတားကြောက်စရာကောင်းတာနော်ဝိပဿနာဓမ္မလူမိုင်းလုံးအောင်မလားအဘိဓမ္မာသင်္နတကယ်သဘောပေါက်ရင်ဒီမိုက်လောက်အောင်မလားဟုတ်လားသင်္နသူသင်္နသားတွေဘယ်လိုဖြစ်အိမ်မှာမှာခဲ့အကုန်လုံးဒါသဘောပေါက်လာမှသာကိုပြောတဲ့အတိုင်းကိုလောက်ထားမလားကဲဆယ်ခုကိုကိုခုလောက်မလားကဲဆယ်ခုကို၅ခုလောက်မလားဟုတ်တယ်မလားဆယ်ခုက၃ခုလောက်မလားကဲလုံးမယ်မလုံးမယ်ကိုပြောနိုင်မလားမပြောနိုင်ဘူးအဲ့ကြတော့ငါခိုင်းနေရတဲ့ငါမှာခဲ့ရတဲ့ကြည်စမ်းမအောင်လေနေတော့ကုသူသွားလောက်တော့ဟောထင်နိုင်ကြရကိုဟုတ်တာအဲ့ဒီထင်နိုင်ကြရတာကိုမိစ္ဆာဒိဋ္ဌိလို့ခေါ်တယ်အဲ့ဒီထင်နိုင်ကြတဲ့မိစ္ဆာဒိဋ္ဌိဝင်လိုက်တာ ਨੇ ငါကအမေငါကအပွားဟာငါကအဖေငါကအဖိုးဟောဟုတ်လားသဘောပေါက်လားမသိဘူးထင်နိုင်ကြရတာကဘာလဲဒိဋ္ဌိမိစ္ဆာဒိဋ္ဌိဒါမျိုးလေးဖြစ်တာကမာနငါကဘသူပဲဟဲ့ငါကဘာပဲဟဲ့ဆိုတာမာနတဲ့အဲ့လိုမာနတွေဖြစ်လာတယ်တဲ့ဘာလို့မာနဖြစ်ရတာလဲဆိုရင်စောစောကပြောတယ်မဟုတ်တာကိုအဟုတ်ထင်ပြီးတာလဲမာနဖြစ်တယ်ဟုတ်တာကိုအဟုတ်ထင်ပြီးတော့လဲမာနဖြစ်တယ်မဟုတ်တာကိုအဟုတ်ထင်တာကကိုခိုင်းနိုင်ရမယ်လို့ထင်တာဒိဋ္ဌိနော်ဟုတ်တယ်မလားကိုခိုင်းနိုင်ရမယ်ထင်တာဒိဋ္ဌိသံသမီးတွေကိုကျွေးမွေးလာတယ်အေးငါ့ကိုတစ်ချိန်ချိန်ကပြန်ကျေးဇူးပြုလိမ့်မယ်လို့ထင်တာဒီတော်တော်ပြည့်တယ်ပြန်ပြုချင်မပြုဘူးပေါ့ဆယ်နှစ်အနှစ်20အနှစ်30ပြန်ပြူးချင်းပြူးမပြူးချင်းလေးတော့အခုမှားခဲ့တာလေပဲ तू လှုပ်ချင်းလှုပ်မယ်မလှုပ်ချင်းမလှုပ်ဘူးမှားတာကတော့မှားမှာပဲမင်းကလည်းလှုပ်ပြောတော့ဟိုသားတွေသမီးအရွယ်လှုပ်တဲ့လူတွေကဘာမှမလှုပ်ဘူးပိတ်တည်မနေနဲ့ဟုတ်အဲ့ကျတော့ဘာဖြစ်လာလဲဆိုတော့အဲ့ဒီမာနာလေးကဘသူအကြောင်းပြုပြီးပေါ်လာတတ်လဲဆိုတော့တိတိတာတာကငါထင်တဲ့အတိုင်းငါထင်တဲ့အတိုင်းဖြစ်တယ်ဆိုရင်ကိုခိုင်းခဲ့တဲ့အတိုင်းလှုပ်တယ်ဆိုရင်သဘောမကျအောင်လားကြာအဲ့ဒါလောဘမှုဒိဋ္ဌိကတာတန်ပြုတ်ဟုတ်မလားကိုထင်တဲ့အတိုင်းဖြစ်တာကိုကိုထင်တဲ့အတိုင်းဖြစ်တော့သဘောမကျဘူးလားသဘောကျတာကသောမနာလောဘကိုထင်တဲ့အတိုင်းကပါလေဒိဋ္ဌိကတ္တတံပယုတ်အဲ့ဒီဒိဋ္ဌိကတ္တတံပယုတ်လည်းဖြစ်လိုက်ရောကိုထင်တဲ့လုံမထားဘူးကိုထင်တဲ့လုံမထားတာတွေ့လိုက်တာနဲ့အမလီငါကအမေငါကအဖွားငါကအဖေငါကအကိုငါပြောတာကြမရဆိုတော့အကိုင်းကိုထင်တဲ့အတိုင်းဆိုတာရပါဖြစ်တယ်ပျောက်သွားပြီပျောက်သွားတော့ဘယ်သူဝင်လာလဲငါဟိငါဟိဆိုတဲ့မာနာ
ဝင်လာတယ်အဲ့ဒါကြောင့်မို့ထင်းတိုင်းအဆင်ပြေတာကဒိဋ္ဌိထင်းတိုင်းအဆင်မပြေရင်ဘယ်သူဝင်တတ်လဲမာနာတဲ့ဒါကြောင့်မို့ဒိဋ္ဌိနဲ့မာနာနှစ်ကောင်ပြိုင်သူဝင်ရိုးထုံးတာမရှိဘူးသဘောပေါက်လားအမလေးငါဘာဖြစ်တယ်ညာဖြစ်တယ်ကိုပြောလို့ဆူမှဗျက်ဆိုတီဗီကိန်းပိတ်ပြီးတော့ထအလုပ်လုပ်တော့ကဲသဘောမကျဘူးလားကြာတာအဲ့ဒါမာနာကြောင့်သဘောကျတာလားဒိဋ္ဌိကြောင့်သဘောကျတာလားငါပြောလိုက်လို့ဟုတ်တယ်မလားငါအမေပြောလိုက်လို့ငါအဖေပြောလိုက်လို့ဆိုတော့မာနာကြောင့်ဖြစ်တယ်အဲ့ဒါဒိဋ္ဌိကတဝိပယုသောမနတလောဘမှုစိတ်ရှင်းလားခဲ့ဒီမှာလက်တွေ့အသုံးချသင်တန်းလက်တွေ့အသုံးချအောင်သင်မပေးဘူးလားသင်ပေးလားဟာသင်ပေးလိုက်တယ်ခုနပြောတာဤသွားမလုံနဲ့အဲ့ဒါကြီးအဲ့ဒါလေးပဲပြောချင်တယ်ပြောပေါ့လေအေးပြောချင်ရတယ်ပြောအေးသွားချင်သွားချင်နဲ့သွားမသွားချင်နဲ့နေပါညာပြောတော့အေးညံလေးနဲ့တော့စဉ်းစားဟုတ်တယ်မလားညံလေးနဲ့စဉ်းစားဆိုတာမပြောတဲ့ကလားပြောတဲ့လားဒါမျိုးသားသမီးတွေကိုဘယ်လိုဆုံးမလဲညံလေးနဲ့တော့စဉ်းစားခင်မယောက်ျားတွေကိုလည်းညံလေးနဲ့စဉ်းစားဇနီးမယားတွေကိုလည်းညံလေးနဲ့စဉ်းစားမိဘတွေကိုလည်းညံလေးနဲ့စဉ်းစားအဲ့ဒါလေးပဲပြောရင်ပြန်អော်စရာလဲမရှိတော့ဘူးနိုင်တော်မဲတဲ့ငါဟိဆိုတဲ့မာနာလဲမရှိတော့ဘူးတဲ့ကိုကလည်းသူညာကိုဗာပြောမှာညံလေးနဲ့စဉ်းစားညံလေးနဲ့စဉ်းစားကြုံတဲ့သူတိုင်းချိုချိုအေးအေးသာသာပြောပြီးတော့ညံလေးနဲ့စဉ်းစားလို့အဲ့လိုပြောပြရတယ်တဲ့ဟုတ်ပါလားသူညာကိုညံလေးနဲ့စဉ်းစားလို့ပြောနိုင်တဲ့သူဒီကိုကိုတိုင်းနဲ့ရှင်းလားကိုကိုတိုင်းနဲ့ညံနဲ့စဉ်းစားတဲ့အလေးရှိမှပြောနိုင်ပါလေတဲ့ကိုကိုတိုင်းညံနဲ့စဉ်းစားတဲ့သူမှာတဏ္မာဒိဋ္ဌိဖြစ်တဲ့အတွက်ကြောင့်မိစ္ဆာဒိဋ္ဌိထင်နိုင်မကျေတော့ဘူးတဲ့ညံရှိတဲ့သူဟာထင်နိုင်မကျေတော့ဘူးအိမ်မှာသူများကိုဆုံးမခြင်းကိုကိုယ်တိုင်ကစထင်နိုင်မကျေနဲ့ဟုတ်လားသူများကိုညံနဲ့စဉ်းစားခိုင်းရင်ကိုကိုယ်တိုင်ကစပြီးတော့ထင်နိုင်မကျေနဲ့အဲ့ဒါလို့ကိုကထင်နိုင်မကျေပဲနဲ့ညံလေးနဲ့စဉ်းစားပြီးပြောနေရင်မိစ္ဆာဒိဋ္ဌိဆိုတာမရှိဘူးတဲ့မိစ္ဆာဒိဋ္ဌိမရှိလို့တဏ္မာဒိဋ္ဌိညံလာနေရင်ညံဆိုတာကညံနဲ့စဉ်းစားတဲ့ဆိုတာကပုဂ္ဂိုလ်ကိုရှင်းလာလားအကြောင်းအကျိုးကိုရှင်းလာလားအကြောင်းအကျိုးကိုရှင်းလာပုဂ္ဂိုလ်ကိုရှင်းလာလားအကောင်အဆိုးကိုရှင်းလာလားအကောင်အဆိုးကိုရှင်းလာအကောင်အဆိုးအကြောင်းအကျိုးအမှားအမှန်ကိုရှင်းပြီးသိတဲ့ဉာဏ်လေးပေါ်နေမှာတော့ပုဂ္ဂိုလ်ကိုရှင်းတဲ့မာနဆိုတာမရှိဘူးဘလို့ထိမရှိတယ်လဲငါကတော့သင်္ကန်းသွားတက်တဲ့ကုသိုလ်ရတယ်သူကတော့အိမ်မှာအလကားဆော့နေတယ်သူကတော့အိမ်မှာအလကားလကားစကားများနေတယ်သူကတော့အိမ်မှာတီဗီကြည့်နေတယ်ဆိုတာပုဂ္ဂိုလ်ကိုလည်းမရှင်းတော့ဘူးသဘောပေါက်လားမသိဘူးဒါမြင်ဉာဏ်ဆိုတာဒီပုဂ္ဂိုလ်ကိုမြင်တာလားဓမ္မကိုမြင်တာလားဓမ္မတရားကိုမြင်တာအကြောင်းအကျိုးတရားတွေအကောင်းဆိုးတရားတွေအမှန်အမှန်တရားတွေမာနဆိုတာဒီဓမ္မကိုမြင်တာလားပုဂ္ဂိုလ်ကိုမြင်တာလားပုဂ္ဂိုလ်ကိုမြင်တာတဲ့ဉာဏ်ရှိတဲ့သူများကကဲ့ရဲ့တဲ့စကားဆိုရင်ဓမ္မကိုအပြစ်ဆိုတယ်အကုသို့အပြစ်ကြီးကိုကြောက်လွန်းအားကြီးလို့ပါလေအပြစ်ဆိုတယ်တဲ့ဉာဏ်ရှိတဲ့သူတော်ကောင်းများကြတော့မာနရှိတဲ့ပုဂ္ဂိုလ်များကြတော့အပြစ်ဆိုရင်ပါလေပုဂ္ဂိုလ်ကိုဆိုတယ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကအကြောင်းအကျိုးကိုရှင်းပြပြီးတော့မှဆုံးမနေတယ်။မာနကြီးတဲ့ပုဂ္ဂိုလ်ကြတော့ငါပဲဗာညာပဲငါပဲညာဆိုပြီးတော့ပေါ်ကြဆူကြငောက်ကြတယ်တဲ့။တကယ်ဝိပဿနာဉာဏ်အစစ်ခဏထားကမ္မတက္ကတဏ္ဍဒိဋ္ဌိဉာဏ်အားထုတ်လို့သဘောပေါက်သွားပြီဆိုရင်အိမ်မှာလည်းဗာလည်းအဆင်ပြေတယ်။ကျောင်းမှာလည်းအဆင်ပြေတယ်၊ရုံးမှာလည်းအဆင်ပြေတယ်။တေးသေးချာချာစဉ်းစားကြည့်တကယ်ဝိပဿနာဉာဏ်ရဓမ္မမောင်ကမ္မတက္ကတဉာဏ်ရဓမ္မမောင်ရင်သင်္นานတက်ရတဲ့ဘ ഹു တုတောက်လေးတုဒ္ဒလောက်ကလေးပဲရအောင်အိမ်မှာလည်းပြဿနာကျောင်းမှာလည်းပြဿနာမရှိဘူးရိတ်တယ်မှာလည်းပြဿနာမရှိဘူးယုံမှာလည်းပြဿနာမရှိဘူးဈေးမှာလည်းပြဿနာမရှိဘူးတဲ့ပြဿနာဘာလို့မရှိတာလဲပြဿနာတွေမရှိတာကကိုယ်စိတ်ကပြဿနာအဖြစ်မခံတာလားဟုတ်လားပြဿနာဆိုတာဟိုဟာဒီဟာလို့ထင်နေကြတာကိုယ်လက်ခံရင်ပြဿနာရောက်တယ်ကိုယ်လက်မခံရင်ရှင်းလားဒါကြောင့်မို့ခဏခဏပြောပါတယ်ပြဿနာဆိုတာဟိုနားရှိတယ်ဒီနားရှိတယ်ဈေးမှာရှိတယ်ယုံမှာရှိတယ်ကြောင်းမှာရှိတယ်ဟိုနေရာဒီနေရာရှိတာမဟုတ်ဘူးလို့ပြဿနာဆိုတာဘယ်ကပေါ်လာတာလဲလို့မေးရင်ကိုယ်လက်ခံတာကပေါ်တာကိုယ်ကဘယ်လိုလက်ခံတာလဲဆိုထင်တိုင်းကျရင်လက်ခံတာငါမအဟုတ်ဆိုရင်လည်းလက်ခံတာရှင်းလားထင်တိုင်းကျတဲ့မိစ္ဆာဒိဋ္ဌိကြောင့်ပြဿနာတွေလာတယ်ငါမအဟုတ်ဆိုပြီးတော့လည်းပြဿနာတွေလာတယ်လေဝိပဿနာဉာဏ်ရှိသွားပြီဘ ഹു တုတဉာဏ်လေးရှိပြီသင်္นานကသင်ပြလိုက်တဲ့အသိဉာဏ်လေးရှိသွားပြီဆိုရင်တော့ပဲထင်တိုင်းကျတဲ့ပြဿနာမျိုးထင်တိုင်းကျလို့ဖြစ်မဲ့ပြဿနာမျိုးမရှိတော့ဘူးတဲ့ငါမအဟုတ်ဆိုတဲ့ဖြစ်လာမဲ့မာနကြောင့်ဖြစ်တဲ့ပြဿနာမျိုးလေမရှိတော့ဘူးတဲ့သဘောပေါက်လားမသိဘူးဒါပေမဲ့တိတိကျကျစဉ်းစားတော့အိမ်မှာပြဿနာမရှာနဲ့ဟုတ်လားဘာမကြည့်နဲ့လို့မှဘာမှပြဿနာသွားမရှာနဲ့တော့တောင်းမှမှာလေဒီနေ့ဟုတ်တယ်မင်းဒီနေ့ပြဿနာဆိုတာလကားနေရင်လာခြင်းတာကိုယ်ကမခေါ်ဘဲတော့ဒီကောင်ကလာခြင်းနေတာကိုယ်ကနည်းနည်းလေးတော့မခေါ်လိုက်နဲ့ပင်ရောက်မင်းပေါက်တွေဆိုးတယ်ဟုတ်လားပင်ရောက်မင်းပေါက်တွေ့ဘူးလားတဲလေးတွေတဲလေးတွေပင်လေးတွေထည့်ပြီးတော့လေ
ဟိုတဲလေးလေးမှာတဲလေးလေးညှုပ်ပြီးတော့ဒါလေးပက်ပြရတယ်ရေလေးပက်ပြရတာကိုကတော့အကောင်းမဲ့ဆိုပြီးတော့နည်းနည်းလေးပြောမိတာရေလိုအေးအေးလေးပဲဒါပေမဲ့ပဲเจ้าမင်းတို့ပြဿနာကတက်တယ်ဟုတ်လားအဲ့တော့မေယာတကာကြည်နေပြဿနာဆိုတော့ဘာမှမလုံးနဲ့စိတ်ထဲမှာတမျိုးလေးမဟုတ်တဲ့ရုပ်ဖြစ်သွားလိုက်တာနဲ့ထင်တိုင်းကျဲမဲ့ဆိုပြီးတော့လည်းဘာမှမလုံးနဲ့ထင်တိုင်းကျဲမဲ့ဆိုပြီးတော့လည်းဘာမှမပြောနဲ့ထင်တိုင်းကျဲပြီးတော့လည်းဘာမှမစင်းစားနဲ့အမေတောင်းတမ်းပါလေနော်သင်တန်းတက်ပြီးတော့အကုန်လုံးစိတ်တွေပါလေပြောင်းလိုက်ကြစမ်းပါလူကတော့ဒီပုံဒီပုံပဲပြောင်းမရအောင်ထားလူကတော့ဟုတ်လားစိတ်ကလေးတော့မလုပ်ပြရပါနဲ့ပြောင်းပြီးဘလူးထဲမှာပြဿနာမရှာစမ်းမနဲ့ငွေချင်းချင်းလည်းမရှာနဲ့ညီကိုမောင်နှမချင်းလည်းမရှာနဲ့အမေဖေနဲ့သားသမီးမိသားစုချင်းလည်းမရှာနဲ့အကုန်လုံးကဘလူးထဲမှာမရှာနဲ့ဟုတ်လားခုလိုပြောတော့ရှာခြင်းသိရှိသေးလားအေးပေါ့ဒီသင်္နမပြီးခင်ပေါ့ကဲရှာခြင်းသိရှိတဲ့လူတွေလည်းရှာကြတိုင်းအမြောက်ဝေကြစို့ဤသို့ပြုရာပနာမနိဒါနသီလာဘာဝနာဟုမြတ်တော်မူကိုမိသဆိုင်ရာညတက္ကနိယမရာစာအိန္ဒာတက္ကစာသာဥတ္တုံ37ဤဤသမယသတ္တဝါအနန္တတို့အားญาชาภาสิอมยเวติตกุตละยัปปญญาโกอมยายะฤทธันตาจาติจิตจาภาสิกงดอญาอมยอมยอยู่รามูจาภาสงดอลาฤทธาฤทธาอมยအမြတ်အမြတ်ယူရာမူကြပါကုန်သောနာရီနာရီနာရီအမြတ်အမြတ်အမြတ်ယူရာမူကြပါကုန်သောနာရီနာရီနာရီဒီပြဿနာတော့အဖြစ်မခံကြနဲ့နော်